မြန်မာနိုင်ငံရဲ့ဖြစ်စဉ်တွေကိုဒီဇိုင်းမမတ်လေးလာကြည့်ရင်လက်နက်ရဲ့အခန်းကဏ္ဍကကြီးကြီးမားမားနဲ့ကိုပါဝင်နေတာတွေ့ရမှာဖြစ်ပါတယ်။ရှေးပဝေသနီဗရီတရစ်ခေတ်ကလေးကအာကြီးသူကအာနေသူကိုတိမ့်သွင်းမရရင်တိုက်ယူပြီးလက်နက်နိုင်ငံထူထောင်ပြီးအာကြီးသူကအုပ်ချုပ်တဲ့စနစ်ကိုအားကောင်းစေခဲ့ပါတယ်။အဲ့ဒီနေ့တူ1885ခုနှစ်တီဘောမင်းပါတော်မူပြီးဗရီတရစ်ခြုံငိမ့်ခဲ့ပါတယ်။ဒါပေမဲ့အင်္ဂလိပ်တို့ကလည်းမြမပြည်ကိုလက်နက်နဲ့ဖိနှိပ်ပြီးတွေးခွဲအုပ်ချုပ်မှုစနစ်ကိုအသက်သွင်းခဲ့ပါတယ်။ဒီအင်္ဂလိပ်နယ်ချဲ့တွေကိုလည်းနိုင်ငံသားတွေကလက်နက်နဲ့တွန်းလှန်မှုတွေလုပ်ခဲ့ပါတယ်။အဲဒီနောက်ဂျပန်နဲ့ပေါင်းပြီးအင်္ဂလိပ်ကိုတွန်းလှန်သလိုအင်္ဂလိပ်နဲ့ပေါင်းပြီးဂျပန်ကိုလက်နက်နဲ့ဆန့်ကျင်ခဲ့ပါတယ်။ဒီရလက်ကတော့1948ခုနှစ်မှာမြမနိုင်ငံဟာနှစ်ပေါင်းများစွာလက်လွတ်ခဲ့ရတဲ့နိုင်ငံလွတ်လပ်ရေးကိုပြန်ရယူနိုင်ခဲ့ပါတယ် With full authority we learn of the people of what is called the frontier areas to have the same freedom with us simultaneously မြန်မာပြည်ဟာလွတ်လပ်ရေးနဲ့အတူပြည်တွင်းစစ်မီးကြီးကတပါတည်းပါလာခဲ့ပါတယ်အင်္ဂလိပ်တို့ရဲ့သွေးခွဲအုပ်ချုပ်ခဲ့မှုနောက်ဆက်တွဲဆိုကြိုးဘာသာရေးအရထိုးခွဲခဲ့မှုကွန်မြူနစ်ဆိုရှယ်လစ်ဆိုတဲ့အယူဝါဒစွဲအစွန်းရောက်မှုတွေကလက်နက်ကင်တိုက်ပွဲတွေကိုတက်ဆိုးရှည်စေတဲ့ထက်ရှည်စေခဲ့တာဖြစ်ပါတယ်။ဒီလိုအခြေအနေမှာဗရီတရစ်စနစ်အတိုင်းပဲလက်နက်အင်အားအားသာသူဟာရေရှည်မှာအနိုင်ရတဲ့သဘောဆောင်စေခဲ့တာကြောင့်မြမတက်မတော်အကြီးအကဲဖြစ်နေတဲ့ဘိုနေဝင်းဟာနိုင်ငံတော်ကာကွယ်ရန်အတွက်တက်မတော်ဆိုတဲ့ခေါင်းစဉ်အောက်မှာလက်နက်နဲ့လူအင်အားတာလွန်နဲ့စစ်တပ်ဖြစ်အောင်တည်ဆောက်ခဲ့တာဖြစ်ပါတယ်။ဒီလိုတိဆောက်ခဲ့မှုဟာဖေဖော်ဝါရီ1ရက်အာနာတိမ့်မှုကိုလှုပ်ဆောင်ခဲ့တဲ့ဗိုလ်မင်းအောင်လှိုင်လက်ထက်အထိဖြစ်ပါတယ်။ဆေအုပ်စုရဲ့တခြားတစ်ဖက်ဖြစ်တဲ့တိုင်းရင်းသားအင်အားစုတွေဘက်မှလည်းလွတ်လပ်ရေးရယူဖို့အဓိကကြားခဲ့တဲ့ပင်လုံစာချုပ်ပါဂရိကဝတ်နဲ့ကိုပိုင်ပြဋ္ဌာန်းခွင့်အတွက်ဆေအုပ်စုလက်ကိုလက်နက်ကင်တော်လှန်နေကြပါတယ်။အဲ့ဒီနေ့တူဒီမိုကရက်တစ်အင်အားစုတွေဘက်မှလည်းဆေအုပ်စုကိုလက်နက်ကင်တော်လှန်မှုတွေကဆက်ရှိလာခဲ့ပါတယ်။ဒီလိုမျိုးစေအုပ်စုကိုတော်လှန်ဖို့လက်နက်ကိုင်ရင်းငါကိုဒေတာအခြေဆိုင်စစ်ဘီရင်တွေတယောက်ပြီးတယောက်ပေါ်ထွက်လာသလိုတိုင်းပြည်ဟာနာပြီးရင်နာခဲ့ပါတယ်လက်နက်ကိုင်နိုင်ဖို့အတွက်တရားမဝင်စီးပွားရေးတွေအားကောင်းလာသလိုငွေပြစ်လွယ်တဲ့ငူးရစ်ဆေးထုတ်လုပ်မှုတွေကကဘာကျော်တဲ့အဆင့်ထိကိုရောက်လာခဲ့ပါတယ်ကိုပိုင်ပြဋ္ဌာန်းခွင့်ရရှိရေးဒီမိုကရေစီအရေးတွေအပြင်ကိုကျိုးစည်းပွားတွေအတွက်ပါလက်နက်ကင်တပ်ဖွဲ့တွေထွက်ပေါ်လာစေခဲ့ပါတယ်နိုင်ငံအနှံ့ဆေးအုပ်စုလောက်ကံမဟုတ်တဲ့လက်နက်ကင်တပ်ဖွဲ့တွေတော်လှန်ရေးအင်အားစုတွေများလာတဲ့အချိန်မှာဆေးအုပ်စုနိုင်ငံရေးအရလက်နက်ကင်သူနဲ့ကိုကျိုးစည်းပွားအရလက်နက်ကင်သူတွေကိုတီးကြစီခွဲထုတ်ခဲ့ပါတယ်ကိုကျိုးစည်းပွားအရလက်နက်ကိုင်သူတွေကိုလုံရင်းဆွဲအလုပ်တွေဆက်လုပ်ခိုင်းပြီးနာမည်ပေါင်းစုံနဲ့မဟာမိတ်ပြုလုပ်ခဲ့ပါတယ်။တရားဝင်စည်းပွားရေးလုပ်ခွင့်တွေဖန်တီးပေးပြီးသူတို့ဘက်သားပြောင်းစီခဲ့ပါတယ်။တစ်ဖက်မှာနိုင်ငံရေးအရလက်နက်ကိုင်သူတွေကိုငြိမ်းချမ်းရေးစပွဲပေါ်ဆွဲတင်ဖို့လုပ်ခဲ့ပါတယ်။ဒီလိုလုပ်တာဟာရှေးကြတဲ့ပြည်တွင်းစစ်ကြောင့်တိုက်ရိုက်ခိုက်ရကြပြီးစစ်ပန်းနေတဲ့စစ်တပ်ကိုအနာပေးဖို့နဲ့စီးပွားရေးနဲ့ဗျာများနေတဲ့စစ်အုပ်စုတပ်သားရာယာရေးအတွက်ဖြစ်ပါတယ်။နောက်တစ်ခုကတော့နိုင်ငံရေးအရာစစ်အုပ်စုကိုလက်နက်ကင်တော်လှန်နေသူတွေဟာအကျိုးစီးပွားအခြေခံမဟုတ်ပဲအမျိုးသားရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ဒီမိုကရေစီအရေးတို့အတွက်လှုပ်ဆောင်နေတယ်ဆိုတဲ့ခိုင်မာတဲ့ပြင်းထန်အားကောင်းတဲ့ယုံကြည်ချက်ရှိကြသူတွေကြောင့်ဖြစ်တယ်လို့တစ်ဖက်မှာလည်းသူတို့ကိုထောက်ခံတဲ့ပြည်သူတွေရှိနေတာကြောင့်ဖြစ်ပါတယ်။ဒါပေမဲ့တိုင်းပြည်အပေါ်စေတနာမရှိသလိုအာဏာကိုဆက်ကင်ထားလို့တဲ့လက်နက်နဲ့ပဲအရာရာဖြည့်ရှင်းလို့တဲ့လက်နက်ကိုင်စေအုပ်စုရဲ့သဘောတဘာဝနဲ့အလေးအထတွေကဒီကနေ့အထိငြိမ်းချမ်းရေးနဲ့အလန်းဝေးနေစေခဲ့တာဖြစ်ပါတယ်။2015ခုနှစ်မှာစေအုပ်စုတစ်ဖက်သက်ရွေးဆွဲထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရကလည်းပြည်တွင်းငြိမ်းချမ်းရေးကိစ္စတွေဆက်လုပ်ခဲ့ပေမဲ့စေအုပ်စုရဲ့ခေါင်းမာမှု NLD အစိုးရရဲ့မပားနက်မှုတွေကငြိမ်းချမ်းရေးကိုလမ်းခုလက်မှာရပ်နေစေခဲ့ပါတယ်
2021ခုနှစ်ဖေဖော်ဝါရီလ1ရက်မှာစေအောင်စုကအာဏာသိမ်းလိုက်တာကြောင့်ပြည်တွင်းငြိမ်းချမ်းရေးလက်နက်ကိုင်တွေနဲ့အပြစ်ခတ်ရဲစဲရေးကိစ္စဟာနောက်တန်းကိုရောက်သွားပါပြီ။လူလူဟာငြိမ်းချမ်းစွာနဲ့လမ်းမော်တက်ဆန္ဒပြတာကိုလက်နက်အားကိုနဲ့စေအောင်စုကမဲမဲမြင်ရပြစ်ပြီးနှိတ်ကုတ်ခဲ့တဲ့အတွက်မခံမရနိုင်တော့ပဲပြည်သူတွေဟာလက်နက်ကိုင်တော်လှန်တဲ့အစင်အထိတက်လာပြီးဖြစ်ပါတယ်။စေအောင်စုဟာ9လကျော်အတွင်းဆန္ဒပြပြည်သူပေါင်း 1,000 ကျော်ကိုရရက်ဆက်ဆက်တပ်ပြပြီးပြည်သူပေါင်းများစွာကိုထောင်သွင်းအကျဉ်းချနှိပ်စက်ပြနေတာဟာလူလူကိုလက်နက်ကင်လမ်းစဉ်ဘက်မရောက်ရအောင်တွန်းပို့ခဲ့တာလည်းဖြစ်ပါတယ်။လက်နက်နဲ့သာစကားပြောတတ်တဲ့စစ်ဝါဒီအုပ်စုကိုလက်နက်နဲ့ပဲရင်ဆိုင်တော့မယ်ဆိုတဲ့လာယာဘက်ကိုရောက်လာပြီးဖြစ်ပါတယ်။ဒီအချိန်မှာ2020ရွေးကောက်ပွဲမှာအနိုင်ရပြီးအာဏာမရလိုက်တဲ့ NLD အမတ်တွေအများစုနဲ့ဖွဲ့စည်းထားတဲ့ NUG အစိုးရကစက်တင်ဘာလ9ရက်မှာနိုင်ငံတော်ကိုအရေးပေါ်အခြေအနေဖြစ်ကြေညာလိုက်ပါတယ်။အများကတော့ဒါဟာဒီဒေးခေါ်လိုက်တာပဲလို့သတ်မှတ်ခဲ့ကြပါတယ်။နိုင်ငံအရေးနဲ့ပတ်သက်ရင်ငြိမ်းချမ်းရေးစပွဲထိုင်မယ်လို့ဆိုနေပေမဲ့လက်နက်ရှိမှလူရသွင်းတိုက်ပွဲရှိမှငြိမ်းချမ်းရေးစကားစပြောတတ်တဲ့စေအောင်စုအတွက်ဖိအားပေးတာလို့ပဲသတ်မှတ်ရမှာဖြစ်ပါတယ်။ဒီလိုဒီဒေးခေါ်ပြီးနောက်ပိုင်းမှာငကိုကလေးကစေအောင်စုကိုလက်နက်ကင်တော်လှန်နေတဲ့တိုင်းရင်းသားဒေသတွေမှာတိုက်ပွဲဖြစ်တန်တွေပြန်ညံလာခဲ့ပါတယ်။အဲ့ဒီနေ့တူပြည်တွင်းမှာလည်းစေအောင်စုလက်အောက်ခံစစ်တပ်နဲ့ရဲစခန်းတွေရဲကင်းတွေတိုက်ခိုက်ခံရမှုအများအပြားရှိလာသလိုသတင်းပေးဒလန်ဆိုတဲ့ခေါင်းစဉ်အောက်မှာရှင်းလင်းတုတ်တင်မှုတွေကအားကောင်းတစ်ထပ်အားကောင်းလာခဲ့ပါတယ်။ဒီလိုသတင်းပေးဒလန်ရှင်းလင်းတုတ်တင်မှုဟာလက်နက်ကင်တော်လှန်မှုတွေစတင်ပြီဆိုတာနဲ့ဖြစ်လေဖြစ်ထရှိတဲ့ဖြစ်စဉ်တစ်ခုလည်းဖြစ်ပါတယ်။ဒါပေမဲ့ဒါဟာဖြစ်လေဖြစ်ထရှိတဲ့ဖြစ်စဉ်ဆိုပေမဲ့တာဝန်ယူမှုတာဝန်ခံမှုနဲ့ပတ်သက်လို့တစ်ချိန်ချိန်မှာစီစစ်ခံရမယ်စီစစ်ခံရနိုင်တဲ့အကြမ်းဖက်မှုဆိုတာကိုမေ့ထားလို့မရပါဘူး။အန်ယူဂျီအစိုးရကနိုင်ငံတော်ကိုအရေးပေါ်ကြေညာကြောင်းထုတ်ပြန်လိုက်တာနဲ့ဒီသတင်းဟာကမ္ဘာမီဒီယာပေါ်တွေမှာပလူပြန်ခဲ့ပါတယ်။အဲ့ဒီနေ့တူမြန်မာဒီမိုကရေစီအရေးနဲ့နိုင်ငံပြောင်းလဲမှုဖြစ်စဉ်ကိုစောင့်ကြည့်နေတဲ့အမေရိကန်နဲ့ဗြိတိန်တို့ဆိုရင်ချက်ချင်းဆိုသလိုနိုင်ငံရေးဖြစ်စဉ်ကိုလက်နက်ကင်ဖြည့်ရှင်းတာထက်တွစ်ဆုံဆွေးနွေးမှုလမ်းကြောင်းနဲ့လှုပ်ကြဖို့တိုက်တွန်းလာပါတယ်။ဒီလိုတိုက်တွန်းတာဟာပြည်တွင်းအခြေအနေပိုဆိုးတထက်ဆိုးမာကိုစိုးရိမ်နာကြောင်းလည်းဖြစ်နိုင်သလိုတစ်ဖက်ကလည်းတန်တမာရေးဒီပလိုမေစီကြောင်းလည်းဖြစ်နိုင်တယ်လို့ဆိုနေကြပါတယ်။အဲ့ဒီနီတူတခြားသောမြမအရေးစိတ်ဝင်စားတဲ့နိုင်ငံတွေဟာလည်းဒီဒီဒေးခေါ်မှုအပြီးဖြစ်လာမဲ့အခြေအနေမှန်သမျှကိုမျက်စိတောက်ထောက်ကြည့်နေကြပြီဖြစ်ပါတယ်။အဲ့ဒီနီတူဒီဒေးနောက်ပိုင်းဖြစ်လာတဲ့လက်နက်ကင်တိုက်ပွဲအခြေအနေအရက်သားထိခိုက်မှုမှန်သမျှကိုလည်းမှတ်တမ်းတင်နေကြပြီဖြစ်ပါတယ်။စစ်ပွဲတစ်ခုဖြစ်ပြီဆိုရင်အရင်အဆုံးနာတာကတိုင်းပြည်ပါသူ့နောက်မှာအထီးကဲ့ရဆုံးကပြည်သူပြည်သားတွေဖြစ်ပါတယ်မြမပြည်ဟာလက်နက်နဲ့ဖြည့်ရှင်းတတ်တဲ့လက်နက်ရှိမှလူရဝင်တဲ့နိုင်ငံရေးပုံစံတစ်ခုအောက်မှာနှစ်ပေါင်းများစွာအသားကျခဲ့တာကြောင့်ဒီကနေ့ຫນွေဦးတော်လန်ရေးဟာလည်းလက်နက်ကိုင်အစင်အထိတက်လာခဲ့ရတာဖြစ်ပါတယ်ဒီလိုတက်လာဖို့အတွက်လဲစေအောင်စုကမောင်းသွင်းခဲ့တာဖြစ်ပါတယ်စေအောင်စုကသူတို့ဘက်မှာလက်နက်အင်အားတာလွန်နဲ့တိုက်ပွဲဖြစ်ရင်ငါတို့နိုင်မယ်ဆိုတဲ့ခံယူချက်ကလူလူကိုလက်နက်ကင်ပြီးတိုက်ခိုက်မှုတွေလှုပ်လာအောင်တွန်းပို့ခဲ့တာလည်းဖြစ်ပါတယ်။ຫນွေဦးတော်လန်ရေးဟာစေအောင်စုလိုလာတဲ့လက်နက်ကင်အစင်အထိရောက်လာပြီး NUG ကလည်းဒီဒေးခေါ်လိုက်ပြီးဖြစ်တယ်။လူလူကလည်းရရလက်နက်နဲ့တော်လန်လာပြီးဖြစ်တယ်။လူလူနဲ့အတူနှစ်ရှည်လာများကိုပိုင်ပြဋ္ဌာန်းခွင့်အတွက်လက်နက်ကင်တော်လန်နေတဲ့တိုင်းရင်းသားလက်နက်ကင်အဖွဲ့တွေလည်းတိုက်စစ်တွေစနေပြီဖြစ်တယ်။တိုက်ပွဲခေါ်ပြီးပြီဆိုရင်အဆုံးထိတိုက်ကြဖို့လိုပါတယ်။နိုင်အောင်တိုက်ဖို့လိုပါတယ်။ရှေးကတည်းကရှိခဲ့တဲ့လက်နက်နဲ့စကားပြောခြင်းကိုအဆုံးသတ်ဖို့နောက်ဆုံးတိုက်ပွဲကိုအပြီးသတ်နိုင်အောင်တိုက်ဖို့လိုပါတယ်။ဒီလိုမှမဟုတ်ရင်နိုင်ငံဟာရှေးရှေးကအတိုင်းပဲလက်နက်ကင်တပ်ဖွဲ့တွေဒေသခံစစ်ဗျင်တွေထပ်ပေါ်ပေါက်လာပြီးစစ်အုပ်စုကလည်းဒီအပေါ်ကနေအကျိုးမြတ်ထုတ်ပြီးအာဏာဆက်ယူဖို့လှုပ်ဆောင်နေအောင်မှာဖြစ်ပါတယ်။ဒီကနေ့နိုင်ငံတဝန်းဖြစ်နေတဲ့လူလူဆန္ဒပြမှုတွေလက်နက်ကင်တော်လှန်မှုတွေဟာလက်နက်နဲ့စကားပြောလက်နက်နဲ့အုပ်ချုပ်
ลนันเนพินัยตัดเดเดลีโซโจโจกันนี่เดสวารีสเนสโซจิโกอเมียเปียวเยผิดบาเดลนันเนมาสกาเปียวตัดเดยินเจมุอเจนโซจิโกย้ายชูหนีจาราผิดบาเดดีตอลันเยจีฮามะกาวเนอเจนโซซะย้ายโซสเนสโซจิโกชูเผ็ดฉีเผ็ดเดนาวซงโดลนันไกตอลันหมูจีผิดโพอาลองกวายวงปั่นโพจาโพโลบาเดဒါဟာလက်တလောနိုင်ငံ့အခြေအနေအရအလိုအဆုံးသောအချက်လည်းဖြစ်ပါတယ်။မဟာဓမ္မဂန္ဒီကြီးပြောခဲ့သလိုအကြမ်းဖက်မှုနဲ့ဘယ်ယာကိုမှတည်တံ့ခိုင်မြဲအောင်တည်ဆောက်လို့မရဘူးဆိုတဲ့စကားအတိုင်းအကြမ်းဖက်မှုတွေလက်နက်ကင်ရန်ကားမှုတွေနဲ့တည်ဆောက်ထားတဲ့စစ်အုပ်စုကိုဇက်သိမ်းပြီးနားလည်မှုတဟဇာတာဖြစ်မှုငြိမ်းချမ်းမှုသာဓုညီမျှရှိမှုတွေနဲ့ဖက်ဒရယ်ပြည်ထောင်စုကြီးတည်ဆောက်ဖို့ဒီຫນွေဦးတော်လိုက်ရဟာလက်နက်ကင်ပြီးဖြည့်ရှင်းရတဲ့နောက်ဆုံးသောလူမှုတိုက်ပွဲဖြစ်စေဖို့တိုက်တွန်းလိုက်ရပါတယ်။